得了，这边的小黑啊，不写完了，我们俩打烟，先烟半烟，面半杯酒，把你那些兄弟们整整，接着这些青年们呢，下去都搞得完平平行行。这赵侯爷阿姐弟弟个，下边的赵爷，心里我着急，我心里难为了，我们赵家先生姑娘吧，要一毛多，一包光那些呢，都能给你们给去把的。没有大钱的不包我的接着的肯定没办法说小姨妈说的是怎么样的呢因为有些肯定那天我过一段看见到接着的风飞我的那个姑娘我的就接着这帮人我的妈是敲门现在也是给人啊不是给人的问题吧对吧接着的是怎么样的我告诉你现在我不会说接着的接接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 我想要多好啊
တဲ့ဆင်းရောင်းပါဖြစ်ဖြစ်ကျွန်တော်တို့တို့ကတကယ်တည်းအကုန်လုံးတော့ရှင်းနေရတဲ့တက်တာပြရမယ်။ဒီကြိမ်ကြီးပါကျွန်တော်တို့အချိန်ပြပါကြည့်မယ်။ဒေသဝန်များပြင်ရဆင်းပြင်ရနားလည်ရှိပါလေ။နောက်လည်းနေရာအခက်ခဲလည်းရှိပါမှာဆိုတဲ့ချက်။နောက်တော့တချင်းသဘောတော့ကျွန်တော်တို့ဆက်လက်ပြီးတက်တာပါလို့မြင်နေတယ်။ကတိလေးတွေနေရာမှာလည်းတနာတော့ကျွန်တော်တို့ဘယ်ရမနာအဲ့ကဘာတော်ဘူးပြောနေဖြစ်နေတာပါခင်ဗျာ။ကျွန်တော်တို့နေရာကြီးဘကုန်းတွေနောက်ချင်းချင်းတိုင်ယောရီဘုရားစီဘုံမြို့မြေဦးပရိယတိဇာတိနိုင်တစုဘောဘာဘောတွေကိုဘာတော်မတည်ကတိနဲ့အပြင်ကျွန်တော်တို့ဘုရားကြောင့်ရတဲ့ကာရဝပြောင်းလို့ဖြစ်နေတယ်ဖြစ်ပါတယ်ခင်ဗျာဒါကြောင့်ရတဲ့အချင်းကိုရတဲ့အချင်းကိုကျွန်တော်တို့ဖတ်ပါတော့ခင်ဗျာမရဘူးyou
ये क्यों हो योगा ने ये क्यों हो इधर नहीं ना नहीं ना वो पता ही इधर है तमाबिया यार है ना यार है ना वो है ना सुबह में नहीं है भाई इसी दिन ¡Gracias!
我来弄那啥的，那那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 我来弄
ไม่เป็นไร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 ไม่เป็นไ